မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကထာဦးစောစောကသူ့အနေနဲ့ဖီဖာယူ20ကမ္ဘာဖလားပြိုင်ပွဲကိုထိုင်းနိုင်ငံနဲ့ဘူရဲအင်ရှင်အဖြစ်လက်ခံကျင်းပခွင့်ရဖို့အတွက်ကြိုးစားဆောင်ရွက်နေလို့ပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ရှုံးခမ်းမမှာကျင်းပပြုလုပ်တဲ့ဂျပန်ဖန်ကက်ပြိုင်ပွဲဝင်မြန်မာနိုင်ငံကိုစားပြုယူဆက်ရှိကစားသမားနှစ်ဦးနဲ့မြန်မာယူဆန်ကအသ
င်းဩက္ခဋ္ဌနဲ့လည်းတွေ့တယ်။နောက်ကျွန်တော်တို့ဒီအင်ဒိုနီးရှားဩက္ခဋ္ဌတို့ဘာရိန်းဩက္ခဋ္ဌတို့ကျွန်တော်တို့တွေ့တယ်။အခုကျွန်တော်တို့ကဒီကမ္ဘာဖလား U20 ကိုအင်ရှင်လုပ်မယ်ဆိုရင်အာရှတိုက်ထဲမှာကိုလုံးမဲ့နိုင်ငံ၃နိုင်ငံဖြစ်နေတယ်။ဘာလို့၃နိုင်ငံဆိုတာကဟိုပေါ့ကျွန်တော်တို့နဲ့ထိုင်းနဲ့တစ်ဖွဲ့၃ဖွဲ့ပေါ့ကျွန်တော်တို့အင်ဒိုနီးရှားနောက်ကျွန်တော်တို့ကဒီ UAE တို့ဒီအုပ်စုကလည်းတအုပ်စုပေါ့နော်မေဒီဆာနိုင်ငံနဲ့အဲ့တော့တို့ကအာရှမှာနေ၃ခုဖြစ်နေတော့ကျွန်တော်တို့တခြားနိုင်ငံတွေကလည်းတို့ကတင်အောင်မှာအဲ့တော့ကျွန်တော်တို့ပြန်ရမှာပေါ့နော်အဲ့တော့ပြန်ရမှာဖြစ်တဲ့အခါကြောင့်မလို့ကျွန်တော်တို့ကကျွန်တော်တို့မှာဘာ facility တွေရှိသလဲနောက်ကျွန်တော်တို့တွေ့ဒီသွားရေးလာရေးကိစ္စတွေဟိုတယ်ကိစ္စတွေနောက်ကျွန်တော်တို့ရဲ့ဒီ queen ပေါ့နော်အနေထားတွေနောက်တစ်ခုကတော့ကျွန်တော်ထိုင်းနဲ့မြန်မာနဲ့ကျွန်တော်တို့ရဲ့သွားတဲ့ကိစ္စတွေဆိုတော့ကျွန်တော်တို့ကဘက်ပေါင်းဆောင်ကတင်ပြပြီးတဲ့အခါကြတော့မှကျွန်တော်တို့အနေနဲ့ဟိုရနိုင်မှာပါအခုဆိုရင်ထက်ကြတာကျွန်တော်အိန္ဒိယကပါတင်မယ်လို့ကြားနေဆိုတော့အဲ့တော့ကျွန်တော်တို့ဒီနိုင်ငံတွေကြားထဲမှာကျွန်တော်တို့ပြိုင်ပြီးတော့မှပဲကျွန်တော်တို့ရမှာပါအဲဟိုပေါ့မပြိုင်ခင်လဲကျွန်တော်ပြင်ဆင်ရမယ်ပြိုင်ခွင့်တကယ်လို့ရခဲ့ရင်တော့မှကျွန်တော်တို့ queen နေအများကြီး upgrade လုပ်ရပါမယ်အဲအဲ့တော့မှပဲကျွန်တော်တို့နေတဲ့ဒါကိုကျွန်တော်တို့ဟိုပေါ့နော် ancient ဖြစ်လက်ခံကျင်းပလို့ရမှာပါကျွန်တော်တို့ကဝင်ရောက်ရှင်ပြိုင်မယ်ဆိုတဲ့ submission ပေါ့နော်ကျွန်တော်တို့ကပို့လိုက်ပြီအဲ့တော့ကျွန်တော်တို့နေနဲ့နောက်ထပ်တစ်ချက်ကတော့ကျွန်တော်တို့ကနေပြီးတော့ဒီ competition document အနေနဲ့ပတ်သက်လို့ပေါ့နော်ဒီကျွန်တော် bid ကိုကျွန်တော်တို့လုပ်ရတော့မယ်ဆိုရင်ဒီ bid နဲ့ပတ်သက်တဲ့လိုတဲ့ document တွေကိုပြင်ရတော့မယ်ပြင်ပြီးတော့မှကျွန်တော်တို့ကဝင်ပြိုင်ရမယ်နောက်တို့ရှိရ inspiration deed တွေလာစစ်မယ်ပြီးတော့မှတို့ကဒါကဟို council member တွေကဖြတ်မယ်ကိစ္စပါ congress မှာဖြတ်မှာမဟုတ်ဘူးအဲ့တော့ကျွန်တော် council မှာဗုံများတဲ့နိုင်ငံရမှာအဲ့တော့ကျွန်တော် lobby လုပ်ဖို့လိုတယ်နိုင်ငံတော်တော်များများကိုကျွန်တော် like ပြီး lobby လုပ်ဖို့လိုတယ် council member တွေကိုပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒီဟာကိုကျင်းပဖို့အတွက်ကိုထောက်ခံဖို့ကျွန်တော်လုပ်ဖို့လိုမယ်အဲ့ဒါမှပဲကျွန်တော်တို့ရမှာပါဆက်လက်ပြီးဦးစောစောကဂျပန်နိုင်ငံဖိတ်ခေါ်ပြိုင်ပွဲနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုအခုလိုပြောပါတယ်အတိအကတော့လှုပ်တာတော့ Japan Foundation နဲ့ Japanနိုင်ငံအဓိကပူကြပါတယ်သူတို့အနေနဲ့ဒီအာဆီယံနဲ့ဂျပန်နိုင်ငံရဲ့ဆက်ဆံရေးပုံမကောင်းမောင်းရဲ့ဘောလုံးလောကပုံမတိုးတက်ဖို့ရည်ရွယ်ပြီးတော့ဒီပွဲကိုလှုပ်တာပါအဲကျွန်တော်တို့အတွက်လည်းဂျပန်သားတာကဒီလိုမျိုးပွဲကိုဂျပန်လေရေးစင်နဲ့လည်းကစားရမယ်နောက်ကျွန်တော်တို့ဒီကလေးတွေကဟိုကျွန်တော်နိုင်ငံတကာမှာကြတော့ကျွန်တော်ကတက်ကနစ်တွေတက်ကတစ်တွေနားလည်ပြီးလို့ရှိရင်ဘယ်နိုင်ငံရဲ့လို့မဟုတ်တော့ဘူး professional club တွေအကုန်လုံးကနိုင်ငံအလုံးပေါင်းကစားတဲ့အဆင့်ဖြစ်နေအဲ့တော့ကျွန်တော်တို့အဲ့လိုမျိုးပေါင်းကစားတတ်တဲ့အလေအထားပေါ့နော်ဇေယျလေးရသွားလိမ့်မယ်အမြဲတမ်းကတူတူကစားမှကစားတတ်တယ်ဆိုတာမဟုတ်တော့ဘူး professional ပူပြီးသားလာတာပေါ့အဲ့တော့အဲ့လိုဒီလိုကလေးတွေဒီလိုအတွေ့အကြုံရသွားတာအရန်ကောင်းပါတယ်ကျွန်တော်နေနေရတော့ပေါ့နော်ဟိုဒီကလေးတွေကိုတကယ်ပေါ့နိုင်ငံခြားထွက်ကန်နေတဲ့ professional player တွေဖြစ်တဲ့အထိပေါ့နော်နောက်လေရေးစင်မှာလည်းပြန်ကစားရင်လည်းတကယ်အားကိုးရတဲ့ player တွေဖြစ်တဲ့အထိဖြစ်သွားစေချင်ပါတယ်ဟုတ်ကဲ့ဦးစောစောကမိမိတို့မြန်မာဘောလုံးအသင်းအနေနဲ့နိုင်ငံတကာဘောလုံးအသင်းတွေနဲ့နှိုင်းယှဉ်ပါကများစွာနောက်ကျကျန်နေသေးကြောင်းကိုအခုလိုပြောပါရစေ။ကြီးကတော့ကျွန်တော်တို့ဒီ Academy တို့ Grassroot တို့ပေါ့နော်ကျွန်တော်တို့ဒီအခုဆိုလေဒီကိုကာဆိုတာကျွန်တော်တို့နိုင်ငံရဲ့ Academy ကနှီးပြပါသူကအာဆီယံကိုစားပြုပြီးတော့သူနှီးပြလောက်တာပေါ့နော်အဲ့တော့နှီးပြမယ့်နေနဲ့ပတ်သက်လို့ကျွန်တော်တို့ရင်ဆက်ဆံမှုတွေရှိတယ်။နောက်ကျွန်တော် Training Camp တွေသွားလုပ်ဖို့အတွက်ဂျပန်နိုင်ငံကလည်းကျွန်တော်တို့အမြဲတမ်းဟိုပေါ့နော်အကူအညီတောင်းခံရင်ဒါမှမဟုတ်ရှင်လဲဟိုကျွန်တော်တို့ကမြေတရရခံရင်တို့လက်ခံပြီးတော့ကျွန်တော်တို့ပေါ့နော်လေ့ကျင့်ခွင့်လုပ်ပေးတယ်အများသောအားဖြင့်အမျိုးသမီးအသင်းတွေဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာသွားပြီးတော့ training လုပ်တာဖြစ်ပါတယ်ဘာလို့တို့ကအမျိုးသမီးကမ္ဘာချန်ပီယံအဆင့်ဖြစ်တယ်လို့တို့မှာ facility ကတအားကောင်းတယ်တနည်းအားဖြင့်မဟုတ်ဘူးအဲ့လို ქვენ 20ကျော်လောက်ရှိတဲ့ center တွေရှိတယ်ပေါ့နော်ဥပမာ J Village ဆိုဘာလို့ဆိုရင် facility အရင်ကောင်းပါတယ်ဘယ်လိုမှရှင်လို့မရအောင်ကောင်းတယ်ပေါ့နော်အဲ့ဒါကျွန်တော်တို့အတွက်ကတော့အဲ့လိုအခွင့်အရေးပဲဒါတမျိုးတည်းမဟုတ်ဘူးတို့မှာနေရာတော်တော်များများမှာရှိတာဥပမာ Osaka မှာလည်းရှိတယ် Tokyo မှာလည်းရှိတယ် Yokohamaမှာလည်းရှိတယ်အဲ့ဒါမျိုးပေါ့အဲ့တော့ကျွန်တော်တို့ကသူတို့အဲ့လိုလက်ခံပြီးတော့ကျွန်တော်တို့လေ့ကျင့်ပေးတာကိုကျွန်တော်တို့နိုင်ငံအတွက်ဒါကျေးဇူးတင်ရမှာပါကျွန်တော်နိုင်ငံအနေနဲ့မြန်မာနိုင်ငံအနေနဲ့2014ခုနှစ်မှာအာရှ U19 ပြိုင်ပွဲကိုအင်ရှင်ဖြစ်ကျင်းပခွင့်ရခဲ့ပြီးအဲ့ဒီပြိုင်ပွဲမှာဆီမီဖိုင်နယ်အထိတက်ရောက်နိုင်ခဲ့တာကြောင့်နယူးဇီလန်နိုင်ငံမှာကျင်းပခဲ့တဲ့2015 U20 ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခဲ့မှုတဲ့အစဉ်အလာတွေရှိခဲ့ပူပါတယ်